9th Anniversary Special 9th Anniversary Special မဟာရုပ်တံလိုင်း9နှစ်ပြည့်အထူးအစီအစဉ်အတွက်ဒီတစ်ပတ်မှာတော့မြင့်မြတ်အောင်မြင်ကြော်ကြားခဲ့တဲ့ရုပ်ရှင်စကားကောင်းတွေကို25ရက်10လ2025ရက်နေ့စနေနေ့တနေ့တာလုံးမှာရွေးချယ်ပြသပေးသွားမှာပဲဖြစ်ပါတယ်။နောက်ထပ်အစီအစဉ်တစ်ခုဖြစ်တဲ့ Movie Quiz အစီအစဉ်ကိုဖြည့်ဆို့ပြီးတော့စုလက်ဆောင်တွေရယူဖို့အတွက်ည8နာရီမှာပြသပေးသွားမယ်။ကောလိပ်ဂျပူရုပ်ရှင်စကားကိုမလွတ်တမ်းစောင့်ကြည့်ပြီးတော့ရုပ်ရှင်အပြီးမှာမေကုန်းလေးတွေမြင်းမြန်းသွားမှာဖြစ်တဲ့အတွက်မဟာရုပ်သံလိုက်မှာစောင့်မျှော်ကြည့်ရှုအားပေးကြပါဦးရှင်။